မင်္ဂလာပါရှင်ဟိုးဝေါကောက်ဝစ်နဲ့ခင်ဇာရီရောပြန်ပေါ်ကျေးဇူးတိုက်ပါတယ်ကဲဒီနေ့မှာဆိုရင်လက်ခင်တို့ဒီတန်ပန်နဲ့ဒါမှမဟုတ်ခြေဦးနဲ့ကစားကြမယ်နော်ကဲဒီနေ့ကပါကစားမလဲဆိုတော့ကဲအမျိုးသမီးတွေညီမငယ်တွေတွေမမတွေတော်တော်တွေကိုယ်လက်မတီအောင်မှာတွင်းနေတယ်တွေတော်ကိုလက်ခင်ဒီနေ့ try step ကစားပြပါမယ် အဲ့တချို့ညီမလေးတွေတချို့လူတွေပေါ့နော်အလုံးဟိုက်လို့ကိုဒီအောက်ကလက်မောင်းအောက်ကအရေးအကြောင်းလေးတွင်းနေမယ်ပြီးတော့ဒီကိုယ့်ရဲ့လက်မောင်းကိုယုံကြည်မှုရှိဘူးဆိုရင်ဒီလေးချင်ကန်းကိုတို့ခုလိုအဲ့ဒီလေးချင်ကန်းကိုပုံမှန်လုပ်မယ်ဆိုရင်ကိုယ့်ရဲ့လက်မောင်းကျက်သားရေးလဲလာလာမယ်လက်မောင်းကျက်သားရေးလဲကြည့်ပြီးတော့ကိုယုံကြည်မှုလဲရှိလာမှာပါအဲ့တော့ကဲဒီနက်ခင်းနဲ့ဒူဆော့လိုက
ဖြစ်တယ်။အ၄မျိုးကစားပြမှာဖြစ်တယ်။တစ်မျိုးကို15ခေါက်၄ကြော့ကစားမှာဖြစ်တယ်။ဒါပေမဲ့နန်းခင်ကတော့ဒီ၄မျိုးလုံးကို15ကြော့ပဲကစားပြနေမှာဖြစ်ပါတယ်။ကဲအချင်းကြာမြင့်ချင်ကတော့10မျိုးဖြစ်ပါတယ်။ကဲ try set ကိုကစားမှာဖြစ်တဲ့ကြောင့်လို့ကိုယ့်ရဲ့လက်မောင်းကိုအကျော်သိချလျှော့ဖို့လိုတယ်။ကဲနန်းခင်တို့အားလုံးအကျော်သိလျှော့ကြအောင်။1 2 3 4 5 6 7 8 9 10 11 12 13 14 15နောက်တစ်ကြောင်းများ1 2 3 4 5 6 7 8 9 10 11 12 13 14 15 ပြီးတော့1 2 3 4 5 6 7 8 9 10 11 12 13 14 15ပြီးလမောင်းသားလျှော့မယ်1 2 3 4 5 6 7 8 9 10 11 12 13 14 15 sorry 1 2 3 4 5 6 7 8 9 10 11 12 13 14 15 okay ကိုယ့်ရဲ့လက်ကိုဒီလိုလေးတင်းနေရတော့မယ်နော် 6 7 8 13 14 1515 okay okay အကျော်လေးတစ်ချာရှော့ပြီးသားပြီးနန်းခင်တို့စတော့ကစားလိုက်အောင်ကဲဒီနေ့ကစားဖို့ဆိုရင်နန်းခင်တို့ပါလို့လဲဆိုတော့ဒမ်ဘယ်လေးလိုမယ်ဒမ်ဘယ်မရှင်းရေတန့်ဘူးလေးလိုမယ်အားလုံး beginner သမားတွေအတွက်နန်းခင် 1kg နဲ့စတော့ကစားကြအောင်အဒီ 1kg ရာဆို 1L ဘူးနဲ့အလေးချိန်တူရယ်ကဲစတော့ကစားမယ်နန်းခင်တို့ tricep extension ကိုကစားမှာဖြစ်တယ်အော်နန်းခင်တို့ကဲဒီဘူးလေးကင်လိုက်မယ်နော်ဒီဘူးလေးကင်မယ်1 liter ဒီဘူးလေးကင်မယ်ပြီးကိုယ့်ရဲ့လက်ကို90 degree ထားမယ်အာမတည့်ရပြတော့လဲဆော့လို့ရတယ်ဒီမျိုးထိုင်လို့လဲဆော့လို့ရတယ်ကဲအားလုံးမြင်အောင်လို့လည်းထိုင်လို့တူတူအားလုံးဆော့ကြအောင်နော်ကဲလက်ကလေးကို90 degree ထားမယ်ပြီးအပေါ်ကနေပဲအောက်ကိုဖြည်းဖြည်းလေး1နော်ဖြည်းဖြည်းလေးချမယ်ပြီးမာနော်အဲ့ဒါအောင်1လောက်ကောက်မယ်အဲ့လည်းပြီလို့15ခေါက်ကစားမှာဖြစ်ပါတယ်အော်ဒီလက်ကဆိုဒီလက်မောင်းဆိုအရင်လက်ရှိမဒီလိုမျိုးရှိမရဘူးဒီလိုတပြေးရဖြစ်ရမယ်နော်ဒီလိုတပြေးရဖြစ်ရမယ်အားလုံးစောစောကြည့်ရအောင်15ခေါက်ဖြည်းဖြည်းလေးဆော့မယ် 1 2အဓိကဆော့တဲ့အခါမှာကိုဒီ tricep ကိုကစားနေရတဲ့အတွက်ကြောင့်လက်မောင်းနှောက်ကိုကစားနေရတဲ့အတွက်ကြောင့်စိတ်ကိုလက်မောင်းနှောက်ကိုပဲထားပေးမယ်နော် 4 5 6 7 8 9 10 11 12 13 14 15အခုဖြည်းဖြည်းဆော့တယ်ဒီတရောင်းမှာဘာဒီလက်မှာစတော့ထိလာပြီကဲ15ကြောက်ကစားပြီးကဲနောက်ချက်တဲ့မျိုးချက်ဆော့ရအောင်တူတူရေမတည့်ရလိုက်မယ်ဒူးပွေထားမယ်နော်ဒူးဒီလိုပွေထားမယ်ပွေမယ်ကိုယ့်ရဲ့ပခုံးရှိပါတော့အခုမှဒမ်ဘယ်ရှိရတူဒမ်ဘယ်နဲ့လိုက်ဆော့ပြမယ်နော်ကိုယ့်ရဲ့ဒူးပွေမယ်ကိုယ့်ဒမ်ဘယ်ကိုပွေမရင်မယ်မာဒီအရှိဆွဲမယ်ဝါချမယ်2အဲ့ဒါပြည့်ပြည့်ချင်းတော့မယ်နော်အဲ့လက်ကလည်းအားလုံးတူတူစနာခအားလုံးလိုက်တော့ကစားကြအောင်ပဲဒီလက်မောင်းနောက်ဒီချစ်ဖို့ကဲစမယ်1 2 3 ဖြည်းဖြည်းပဲ4 5 6
seven, eight, nine, ten, eleven, the number you did already, twelve, thirteen, fourteen, fifteen. So I come up. Dear Lamau, dear Lamau, can I go look at how I did? Okay, so I got a baby. Okay, now that the new name here, to some. Okay, when I'm out, can I go get a baby? Now just a little bit of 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 a Let go, let that ten arm, and one of the right hammer. Five, six, seven, eight, nine, ten, eleven, twelve, thirteen, double measure, fourteen, fifteen. Okay, Nangino, don't you gazami lobby, the new old Nangino, Sanaka gazame, the new old don't joke gazama, okay, not at the new avalesura.แน่ๆเนาะไอ้มาไทคงชื่อแม้สู่ไทคงอยู่ประกาศมาทีนี้ดีหน้าตาไปกระซามเนาะโอเคไทคงไทคงก็จะเอาเนี่ยเนี่ยก่อนเนาะจะได้เนี่ยได้เสร็จไปอยู่เออไทไลน์มั้ยไทพี่แล้วกล้วยแล้วกูโอเคนั่นเนี่ยไทคงเนี่ยตีนี่รู้จริงๆดูสุดไปมาทาเลยอ่ะตีนอยู่ก่อนเนาะแกบลูลงเลยสุดกล้วยฉีดเอากูกล้วยฉีดแต่ๆดูฉาได้มั้ยดูแล้วไม่ขึ้นได้กู ดูเลยยายเนี่ยไม่ใช่เลยวะเนาะยายเนี่ยไม่แก่เลยวะสิ่งที่เราต้องมาเราทำเองปีจ่ายเอาปูถ่ายชาถ่ายชาเอ็งถามมาใส่กูเลยดีแล้วมาเอาหน้ามาทำเองแกไปโซจิอ่ะเนาะอ่ะถ่ายได้ถามมาบ่เนาะดูเรื่องมาถ่ายยาวกูเอ๋ถ่ายคนเล็กแกจะถ่ายชาเนาะ 7 8 9 10 11 12 13 14 15 อะคูแล้วไงเนาะซาซอเรามาคูจะมาเต้นนี่คูซาซอคูกล้วยละมาเอากูกันกล้วยที่เอากะบอนทริเซปกูกันจิบาเต้นเอามาทีเดอะดีตะเมียวก็เลย15ข้อต้องจ่อไปซามาทีเดอะดีนี้ tricep กระซ้านี่เนี่ยน่าสนใจอยู่นะเห็นจ้าไปเฉยๆเนเน่เราคัดเดบิกินเนอร์สมัยด้วยโอเคชาวมาเลช่าเนาะชาวมาเลช่าไหมเลช่าพี่อ๋อบ่เนาะนะเห็นดูชิราโกอันนั้นเนาะจิโร่บ่เนาะชิราโกทาวน์นะเอาเก่าตรงไหมแต่ไม่อารมณ์นะเห็นบิกินเนอร์สมัยด้วยอารมณ์เสียงเดียวจ้าไหมกูเอ๋ดูเท่าไรไหมดูว่าจิโร่มาเท่ากูเนเน่ เวทท์ทำไหมพี่ด่าเนี่ยที่เจที่พี่เจกูเนี่ยดีทริเซปกูกระทำเนาะแล้วเนี่ยเราเอเจนี่เราเอากูไปยาวกูเอากูยาวเนี่ยยายปอนเนาะพี่ชายทำวะเนาะไอเราเนี่ยเราสังหาข้าวกระซ้าแบบที่เด็กอันนี้ก็ดีทริเซปกูกระซ้าเนี่ยพี่จะมาทริเซปกูเสกมาทำเนี่ยแต่กูคงไม่ชินเนาะแกอารมณ์อะไรแบบกระซ้าพี่บ้างวันอันนั้นเอาที่กูเก่าเนาะ2 3 4 5 6 7 9 10 11 12 13 14 15 อ่ะมันเลยก็เอาที่โตลงยาเนี่ยตัวเราโซโลยาบ่เนาะนั่นแค่เอาเราไปดูได้เนี่ยอีกอย่างที่เราตาไปที่อยากจะไปแค่ทีนี้ตัวก็รอดีเลียวแบบจะไปแกเอาซอราเสียดีแล้วไม่ดีเนาะแก tricep ลิ้นจิงกันโอ้เสียดีไหมส่วนจะเปิดโอ้นั่นคือจะเข้าผมเยอะแล้วพูดดูไอเดียดีวิดีโอก็เลยมีตัวใจส่วนไลค์แชร์ลูกพี่บ้านเนาะอ่ะพี่อ๋อดีว่าก็มาส่วนตัวนี้โอ้
ဒီနေ့ကျွန်တော်တို့ရဲ့ဒီဒီဇိုင်းတွေကိုတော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 ့က